ဒါနာဆောင်းရှောက်ရေးအဖွဲ့ကြောင့်ဒါနာတော်တန်ရှင်းတည်တဲ့ပွားများနေသည့်ဟုအားလုံးသိရှိလက်ခံအားပေးလျက်ရှိပါသည်အားလုံးငြင်းချမ်းလွတ်မြောက်နေပင်ရောက်ကြပါစေ ပြောပြတာနောက်တစ်ခါမိနစ်30ပေါ့ဒါမှမပိုင်းတော့15မိနစ်ပိုင်းနေနေလို့ပြန်တင်တာဘာကြောင့်လူရအကြိုက်မကြည့်ဘူးအကြိုက်မကြည့်စိတ်ဝင်စားတဲ့အပိုင်းလေးတော့ပဲကြည့်ခြင်းနဲ့နောက်ပြီးကြအဲ့တည်းမှာတချို့ကသူတို့ရှော့ပြသွားတယ်သူတို့ကိုယ်တိုင်ဒါကိုဖြစ်သွားပြီးတော့တော့နောက်ကလိုက်ရှာတယ်ထားတော့ပြောချင်တာကကိုအောင်မျိုးတန်းရဲ့ဘဝမှာမှန်ပါဗျာစာရေးဆရာလူကိုယ်ကိုခံယူလိုက်ပြီလားတပည
ရှိအောင်နေရတဲ့အကြောင်းလေးတွေကို channel လူကိုတပည့်တော် share လုပ်ချင်တာပါတိတိချင်တာပါဗျာဒါပါပဲထောင်ထဲကိုပို့ရင်ပိုကောင်းမယ်နော်ဟိုဟိုအဒီကတော့ဘာလဲဘာပေါ့ထောင်မကြီးစီကိုသွားပို့ရင်တောက်တရလောက်သွားရောင်းနေဦးထဲမှာဟုတ်တကယ်ပြောတာပါမှန်ပါဗျာဒီတော့လိုအပ်တဲ့နေရာကိုအသုံးချရမှာမှန်ပါဗျာလူတွေကတချို့ကြဘွားချင်းမတူတော့ကြနားမလည်နိုင်တော့ဘူးမှန်ပါဗျာထောင်သားချင်းဖိုက်ဟုတ်တော့ဘောငါတို့လည်းတွေ့နေရပဲအဲသူတို့ပြောတဲ့အတိုင်းပဲဆိုတဲ့ဥစ္စာတွေပေါ့မှန်ပါဗျာဘဝနဲ့ရှင်နဲ့အကြောင်းတရားတွေပေါ့စာပေနဲ့ခုနကအခုတော့ထောင်ထဲမှာမှန်ပါဗျာဥဝင်းနိုင်တို့ကိုယ်အမျိုးသားတို့ထွက်လာရင်နောက်ပိုင်းမှာအဲ့လိုခုနလိုထောင်ထဲတရားစကန်လေးတွေဖွင့်တာလို့ပြောတာလို့အဲ့လားတို့တပည့်တော်တို့ရောက်တဲ့အချိန်မှာတော်တော်ကုသကံဟောင်းနေပြောမှာအဲတပည့်တော်တို့ရောက်တဲ့အချိန်မှာအဲ့ခုနကထောင်တွင်းတရားစခန်းကြီးဖွင့်တယ်ပေါ့ဖွင့်တဲ့အခါကျတော့အဲ့မိုးကိုဆရာတော်မိုးကိုရိတ်တာလည်းလာတယ်နောက်အနာဂတ်ဆရာတကြီးလာတယ်မဟာစီးရိတ်တာလာတယ်အကုန်လုံးပေါ့အဲ့ထောင်တွင်းတရားစခန်းကြီးဖွင့်တော့တပည့်တော်တို့ကတလမှာအဲ့တစ်ချိန်တစ်ချိန်သွားတာပေါ့ဩသွားတော့အဲ့ဆေးဆေးသူတို့နီလန်းပေါင်းစုံနေပေါ့တပည့်တော်တို့တရားအားထုတ်ရတဲ့အခါကြီးရှိတယ်အဲ့နောက်ပိုင်းကျတော့မလာနိုင်တော့လာနိုင်တဲ့အခါကျတော့နောက်တပည့်တော်တို့ဆီမှာကျတော့ဟိုဦးဝင်းနိုင်ကိုတောင်းပေးတာပေါ့လေဦးဝင်းနိုင်ကတပည့်တော်ကဝိုင်းပေါ့အခုပြီးတော့ပဲတရားစခန်းလေးဖြစ်အောင်ဆက်လုပ်ကြတာပေါ့ဗျာ။အဲ့ဒါတော့တပည့်တော်တို့အတွက်အင်မတန်ကောင်းလဲကောင်းပါတယ်အကျိုးလည်းရှိပါတယ်ဗျာ။အဓိကတော့ဘုံကအထဲမှာရောက်နေတဲ့အချိန်မှာဟိုစီးပွားရေးလုပ်လို့မရဘူးနိုင်ငံရေးလုပ်လို့မရဘူးဘာသာဟိုဂျန်နဲ့ကဘာတစ်ခုမှလုပ်လို့မရဘူး။ကိုယ့်ရဲ့ဒုတိယဒုတိယချောင်းကအဲ့တော့လိုအပ်မဲ့ဟာကစိတ်ဆင်းမြင်မှုပဲ။စိတ်ဆင်းမြင်မှုနဲ့တော့တပည့်တော်တို့ဒီခုနကတန်မြာအဓိကတော့ကုသိုလ်ပေါ့။ကုသိုလ်စိတ်နဲ့နေနိုင်အောင်ပေါ့။အဲ့ဒါကိုတပည့်တော်တို့ကအထက်မှာနေနိုင်ရင်လည်းအကျိုးရှိတယ်ဆိုတဲ့ဟာလေးကိုဥပဒေနဲ့ရှင်းပြတော့တပည့်တော်ကအဲ့တိုင်းနေခဲ့တာပါဗျာနေခဲ့တော့လည်းအကျိုးလည်းရှိပါတယ်ဗျာတကယ်တန်မိုးရှိတဲ့စကလုံးကတော့ကံညမာထောင်နဲ့တန်မြာထောင်မှန်ပါဗျာဟာအဲ့စကလုံးတော့ဥစဉ်တကယ်သဘောကျတယ်မှန်ပါဗျာကံညမာထောင်ကြပြီးတော့ဒီကိတန်မြာထောင်ကလွတ်အောင်လုပ်ခဲ့တဲ့မှန်ပါဗျာဂါကြီးတို့ရဲ့အရေးသားတွေမှန်ပါဗျာအဲဥဝင်းနိုင်ရဲ့အဲသင်ကြားမှုတွေပေါ့ไอ้ดีปုံนี่ตัวถ้าปะเต็งท่องมาล่ะอ่ามาปะเต็งท่องมาครับแต่อินเต็งท่องมาหมอบูปะอินเต็งท่องมาปะเต็งอ่าอะสุญีมาตะไหนงานนู้นมาท่องนี่ก็อกไล่ปะปู่เลยป่วยปี้ๆเว้ยอ่าตะไกมันซี้กั่วชาละปုံนี่อ่ะซี้กั่วมาล่ะတော့ชินเนี่ยท่องตะท่องลินสาอุเนซุงเซอุอุฏิยะมีอยู่มณีฮะลุ้นแลไอ้เนี่ยหลูนี่สาผัดผิดตัวมั้ยมาๆเนาะกูเนี่ยปะตะแต่กูตังเงินท่องใหม่ท่องมูนี่ไม่ชี้ได้หูล่ะมาๆชี้เออชี้อย่างงาเราดาลิ้วยีผิดตัวมาๆอ่ะแล้ท่องจ๋ามิ้นก็กูဝင်น้ําผิดนี่แหละเจ้างัดสาวกะลีนี่กูเอลูมิท่องนี่กูก็ไล่ญะแล้วมามาๆอะห่างาตานาปิชิมมาเว้ยมาๆมองวินไหนแล้วไล่ปะไหนมาไม่หุดออกมาๆเนาะดาปรมาตุอุ้มไปไล่ได้ตะเฉ็ดมาๆเนาะสรุปอะกูกัญจมาท่องจ๋านี่ได้ตูนี่กูတခါကြီးရဲ့စာအုပ်ကတန်မြာထောင်လွတ်အောင်ပြန်တန်းဖို့မှန်ပါဗျာတခါကြီးရဲ့လူမြောက်ရအောင်ညွှန်းတဲ့လမ်းမှန်ပါဗျာအောင်မျိုးတန်းရဲ့ဒီစာအုပ်လေးတော့ဒါဦးစင်းကတကယ်ကိုဟိုလူအပ်တယ်လို့ထင်ပါတယ်အဲ့တော့အဲ့ဒီထောင်ထဲမှာအခုအဲဦးဝင်းနိုင်ပြခဲ့တာဘယ်နှစ်ကြိမ်ပြလဲအဲ့ခုနှစ်တာကာလမှာ
ထောင်ကဘယ်နှကြိမ်ကျခဲ့တာလဲအဲတပည့်လူနောက်ပိုင်းတို့ပြရတယ်ဗျအချိန်20 30လည်းမနေဘူးဗျာဘာကြောင့်လဲဆိုတော့ဘယ်နှစ်စကန်းနေလဲဟောဘာပဲကူတပတ်စကန်းပေါ့တပတ်တပတ်ဟောခုနှစ်စကန်းအချိန်20လောက်ကိုပြခဲ့ရတယ်ဟုတ်ပါဗျာဟော20ဆိုလည်းအပေါ်လ20ပဲတွက်ပါတော့လ20ဘူကထောင်ကခုနှစ်နှစ်ကျရတဲ့ကမှာဟိုနည်းနည်းတည်ညောင်လောက်တာနှစ်နှစ်လောက်လုပ်နေရတော့ငါးနှစ်လောက်ကတော့မှန်ပါဗျာဟုတ်လားဟုတ်ပါမှန်ပါဗျာလ20ရအလန်းနဲ့30တဲ့လိုမနေပါဘူးဗျာတပည့်တို့တောက်လျှောက်တော့လုပ်ခဲ့ရပါခံမန်းအနေနဲ့ခံမန်းအနေနဲ့တော့ပါဗျာဆိုတော့ဒါကဦးနဲ့ဒီစာလေးတင်ပြီးတော့ကံပဲတနံတင့်တန်ပြန်လာပြီဆိုတဲ့စကားအင်းစိန်တော်မှာရေးတာလားဒါမဲ့တောင်းရိုက်တော့ဒီပုံတပုံမှာကြောက်တော့ဘေးလိုက်ကလေးပါတော့ဒီမှန်ပါဗျာအဲဦးစင်းကတော့အကဲခတ်သူနေနဲ့ဒကာကြီးရဲ့စကလုံးကြီးအားလုံးနဲ့ကကနာအဖွားနဲ့လိုက်သွားတဲ့ဘဝကြီးရဲ့နောက်ဆုံးကြီးရဲ့အဲကကနာဒီထက်မှကကနာပေါ့အဲဦးဇင်းတို့မိုးကုတ်ရဲ့မူမိုးကုတ်ဆရာတော်ဖျားကြီးရေးခဲ့တဲ့ရှစ်တွယ်အလင်္ကာမှာဆိုတာတွယ်ရော့နေပေါ့အင်္ဂါ12ပါးဒီရကူများနေမှာအင်္ဂါ12ပါးကိုမပါဘဲနဲ့ဒီရကူရဲ့ရှင်းခဲ့ပြီသားဆိုတော့အင်္ဂါ12ပါးမထည့်ဘူးမင်းစာမျက်နှာတမျက်နှာမဟုတ်ဒီပိုင်းလောက်ကိုထည့်လိုက်ရင်စကလုံးလေးလှခဲ့ရင်ဒီမှာလေမှန်ပါပါမှန်အဲ့နေရာမှာအင်္ဂါ12ပါးကိုအကျယ်ရှင်းဟိုရှော့ကတ်လောက်ထည့်လိုက်ရင်ဒါတော်တော်ပြည့်စုံသွားမှာအခုကြအမှတ်တမဲ့ဦးဇင်းကောင်ဖတ်တော့ငါတကကြီးကကြည့်ရတာအဲ့လိုပေါ့တပည့်တော်ကလည်းရှေ့မှာအဲဒိုအဝိဇ္ဇာသင်္ခါရဆိုရင်အဲအင်္ဂါ12ပါးအကြောင်းကိုတခုချင်းအသေးစိတ်ရှင်းတာတော့အဲနောက်ပိုင်းမှာအဲဆက်ပြီးတော့ရှင်းပြတော့တာဗျာအမှန်ထည့်လိုက်ရင်ဘုံဘုံပြောသလိုကောင်းမှာလေဟုတ်တယ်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 ဘာအနည်းဟောလာတော့အဲ့မှာဝါနေတာမှန်ပါဗျာဆိုတော့ဘာပဲပြောပြောဒီစောက်ကလေးရဲ့တမိုင်းတစ်ခုမှာပေါ့လေဟိုဦးစင်းအမြင်ရပေါ့အလွန်လေကျင်းနဲ့ပါပြီ။ဒါဆိုဒီထက်မှတကားတော့ပြောပြနိုင်တဲ့အမတ်တရားကြီးတွေကပါဠိတွေပြောပြမယ်။ဦးစင်းကောင်မဖတ်နိုင်သေးဘူးနော်။မှန်ပါဗျာ။ဥမာဆိုတော့ဟိုတကားတော့အပတ်စဉ်ကဒီထောင်ကျနေမှာတယောက်မှမတွေ့ခဲ့ဘူး။မတွေ့ခဲ့ဘူးဗျာ။ထောင်ပိုင်းကြီးတွေဖြစ်လာတာ။မတွေ့ဘူးဗျာ။အဲ့ဘရောကမလာရ။အဲ့တော့အမတ်စဉ်83လား။ဦးဝင်းနိုင်ကကြောက်လုတ်တင်လာတာဗာလေ။ဟုတ်လို့သူဦးဒီဆိုရဦးဒီဆို။ဩသူ83ကျေးဇူးတော်အခုဦးစင်းကိုရောနင်းနေစီလောက်နေရပါလို့ဖြစ်တာလေမှန်ပါဗျာဦးစင်းကိုကဒီရပြား60အန်60နဲ့စီသူ83ဟုတ်လားဟုတ်လားဦးစင်းကအခုကဒီအခုဦးစင်းကဒီနာဘူအခုဘူစီးတဲ့အခုတော့ဟိုပါလေမြို့သမီးဘူတနန်းကြောင့်ဖြစ်သွားတယ်အဲ့ရမှာတော့ဆင်းမြားလေမှန်ပါဗျာဒီရတက်ွယ်60နဲ့60ဦးစင်းက65ပဲရှိသေးတယ်မှန်ပါဗျာဒီပေါ့နော်အဲ့ဘလူးကွာလေအသက်ကြီးပြီးတော့ဖြစ်တဲ့လူတွေလည်းရှိတာပေါ့ဗျာ။အဲ့ဒါရှိတဲ့အသက်ကြီးရဲ့အဖွဲ့လေ။ဩဒီဟုတ်ပြီကောင်းပြီ။အဲ့ကြတော့အဲ့ထဲမှာအဲ့ဒါလေးစိတ်ဝင်စားစရာကောင်းတယ်။မှန်ပါဗျာ။ဒါဥစဉ်ကြောင့်ဟာထိတာပေါ့။မှန်ပါဗျာ။ဟိုတငယ်ချင်းဆိုရင်နောက်ကြပြီးပေါ်တိပက်တည်းလေ။မှန်ပါဗျာ။တမလို့တောင်းအောင်တန်းဆောင်ပြီးဒီအကျိုးလူလားလို့တိုင်းပြည်အတွက်အလုပ်လုပ်ကြရင်တွေ့ဆုံရတဲ့ကိုယ့်ရဲ့အဲဘဝမှာဟိုလေးနှစ်တာတက်တန်းနှစ်နှစ်တာတက်တန်းထားတော့အဲ့လိုသင်တန်းနေတက်ခဲ့ကြရင်ဒါကအဲ့တပည့်ချင်မယ်လူကြီးမှန်ပါဗျအဲ့ချိန်မှာဒီတည်းမှာရေးထားတာညောင်မင်းမှတိလာกว่าသူဒီกว่าဆိုတော့ဆိုအဲ့ရလေးကတကယ်တော့အကယ်ဒမီရှော့တာအဲ့ပင်ပွားယူတော့တွေးမိလို့မှန်ပါဗျအဲ့ဒါလေးကိုပြောပြပါဦးအဲ့တော့မပြောတော့ပါဘူးဗျအဲ့တော့ရေးထားပါပြီဟုတ်ပါပြီအဒါနဲ့ဖတ်တဲ့လူတော့ဖတ်တဲ့လူတော့ပို့ပြီးတော့ပေါ့ပါလို့ဦးဇင်းတော့ဒါလေးကိုလည်းဘာကြောင့်လဲတော့ပါပါဗျဟိုမှတ်တမ်းပေါ့တကယ်ဘူလေးလို့ခေါ်တာအဲ့တော့သူတို့လာတဲ့အခါမှာထောင်ပိုင်းလေးလို့ခေါ်တယ်ထောင်ပိုင်းလေးလို့ခေါ်တယ်။အော်အဲ့ဒါကြောင့်မလား။အဲတပည့်တော်တို့ကဟောပါဗျာဒီမှတ်တမ်းပါပဲဗျာ။မှတ်တမ်းဆိုတာတပည့်တော်ဘဝရဲ့ဖြစ်စဉ်မှတ်တမ်းမှာကောင်းတာတွေလည်းကြုံခဲ့တယ်ဆိုတဲ့အဲ့ဒါကိုအဲ့ဒါကိုတပည့်တော်ကခုနကပြည့်ပြည့်စုံစုံဖြစ်အောင်သာရေးထားတာပါဗျာ။အလားတရားတော့တပည့်တော်စိတ်ထဲမှာလည်းမရှိတော့ပါဘူးဗျာ။အေးပါအေးပါ။ဒါပေမဲ့ဦးစင်းတဲ့ငယ်ချင်းအဲမင်းစုမှန်ပါဗျာ။တိလာမှုမသိတော့အဲဒီကောင်ကလည်းအင်းစိန်ထောင်နဲ့ထောင်ပိုင်းကြီးလုတ်သွားတယ်။ဟုတ်ပါမှာ။ဦးစင်းရဲ့ဒီကောင်ကပင်မှာတာယဝတီထောင်မှာမှန်ပါ။ဦးစင်းရဲ့ပါလေဥစားရဲ့တော်ဒီမှာလည်းနာမည်ကြီးပြဲဆရာစံကျူရဲအဲ့ဒါရောက်ခဲ့သေးတယ်အခုတော့တောင်မကွေးမှာမှန်ပါဗျာအခုကညွန်ကြိုင်းမှုခေါ်နေတူတယ်ညွန်ကြိုင်းမှာညွန်ညွန်ထားပါတော့မကွေးမှာမကွေးသားမကွေးမှာလည်းသွားကြနေတယ်ပြောတယ်ပြောတာကြားတော့မတွေ့ပါဘူးဦးစင်းရတယ်ဘုန်းကြီးဘွားရောက်သွားပြီးနောက်ပိုင်းအဲ့ကောင်နဲ့အဲ့မှာတွေ့တယ်အင်းစိန်ထောင်လည်းရတယ်ပြောတယ်မှန်ပါဗျာပြောချင်တာကတော့ဒကာကြီးဦးစင်းက level တန်းနေမှန်ပါဗျာဒီအချိန်မှာပင်စကြီးမဆိုဦးစင်းက60နောက်နဲ့နဲ့ယူရမလို့ဆိုတော့တိုးနေလောက်ပြီမှန်ပါဗျာအဲ့တော့တကယ်တော့အနေနဲ့လည်းခုနကကိုယ့်ရဲ့တငယ်ချင်းတွေအရောဒီစောက်ကလေးတွေကိုတာနာပြုအနေနဲ့ပါမှန်ပါဗျာရောင်းစားခြင်းလို့မဟုတ်ဘူးမှန်ပါဗျာသူတို့လက်ဆောင်ပေးတာကတက္ကနာဖြစ်တယ်ထောင်ပိုင်းနေအားလုံးကိုယ်မောက်သားကြီးဆရာဒီဖုံဖုံခန်းနဲ့ဒါလေးတွားယူတယ်ဟိုအေးရအောင်လား
ဟုတ်ကဲ့ကရင်အောက်ကသူတော့ဒါတော့အစင်းရဲ့ဆန္ဒပါမှန်ပါဗျာအဲလုံနိုင်ဦးဝင်းနိုင်ညိုတကာရောကိုတငယ်ကျန်လမ်းပြီးတော့တယ်လီဖုန်းနဲ့လမ်းတောက်လိုက်ဘီအောင်တယောက်တော့ငါ့ဦးစီဆုံးဒီယူကိုငါလူချင်တာမဟုတ်ဘူးမှန်ပါဗျာငါရောင်းချင်တာမဟုတ်ဘူးငါတိတဲ့အတိလေးကိုငါမျှဝေရတာမှန်ပါဗျာဟုတ်တယ်မလားမှန်ပါဗျာနောက်ဆုံးကျတော့အပြင်မှာတရားပြလို့မရအောင်ဆိုတော့ဦးဝင်းနိုင်ညိ
你妈那个我超不能够一两的嘛。我不要了吧，我不要。哦，该要了嘛。都来了，是吗？哎，都来了，都来了。那你要走，我都要走啊！哎对啊，对啊，唱那个你来拍景拍景嘛，嗯，不是，唱那么要你嘞，哎，都比你的嘞，都拍没起来嘛。妈妈，他们木唱那么对嘞，对就那旅游一段。妈妈对。他们一到了，哎，三年了，一样。嗯。我们表们嘞，啊，对就那新来的，不玩也得按咱的皮路吧。妈妈他们地铁嘛，明年还能表演呢。唱那个。干高呢都得叫妈呗，妈妈呗。但是干高如果叫阿米亚来当我家给的，要多嘞，他妈，那人家干高变了嘛，干嘞嘛摆了十个龙嘛，妈妈呗。哦，那人家弄呢，人家当我谈上呢，调呢调，哪来么 complex 些的钱嘛，妈妈呗。钱呢也太稳了，妈妈呗。就边边出不了嘞，也有的也也没，但牛呢牛嘞呢说，他还有包，明年里。该漏的呢嘛，大一没漏着。妈妈的。那个一边儿炒呢，你要脱皮的，扒的哩。妈妈的。炒炒泡过了。泡过了。炒泡的不？你哎，讲你边漏没？米没那么甜好不？嗯，米的还是米白的，漏的还是漏白的。嗯嗯。炒呢脱皮的哩。所以说，干了肉加了，这么老难的吃的，这个能干到呢？那所以说，哎，讲我们看家务的。妈妈的。干肉去家的，干肉的旁边有炒那菜，我在家过来要到这家了。妈妈的，我那不用都表表的。妈妈的，啥跟他表？妈妈的，都炒吃开的，炒了一盆。妈妈的，哦，你们今天炒嘛变味了？是啊，哎不，这边都来，那我的天嘛，广东那对呀，完了呗。广东的，那个他妈的，把的广东，这边都天嘛，从松江嘛的。所以说我是没人没过你你呢这个皮了这个没事了好比哎呦你这么这个表情你哪里有咋拍都有也是没见了妈妈的哪里表情啊这个朋友我六个人的压出来的六人嘛六人我就你六人没有六人就压了就那个嘛这些苏六个人我就拿来看嘛嘞你脱保持的苏六个人我就拿来看嘛嘞呗对不对啊不如去你牛吧，喂幺幺，对不对？再个你去干耶，对不对？孤独的皮囊，走路压的最好，你啥他妈打皮他了吧？啊，你讲了孤独谁能你难耶？对不对？天天的比你难了吧？啊，比方你比如孤独谁能没你难嘞？兄弟了吧？但你还能进喏？对不对？啊，他妈你嘞孤独谁能你难？我就咋难喏？对不对？没得压力吧？啊，那我你讲，对不对？你啥嘛别见了吧？你在家里压力好不见喏？哈哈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 哎，对嘛，俺们做完了不？他干过，哎，一种那样啊，不种黄连家的。妈妈的。露露在那，我那不就变地了？妈妈的。好了，那不那一里，我啊，老家怎么了嘛？退休嘛，年年露。妈妈的。我就做了么？妈妈的。他们给我上小的。妈妈的。给我盖楼的都。妈妈的。哎，露露，我就跟你那都去变嘛。妈妈的。嗯。他不会打窟窿。妈妈的。就家里呀。这个人嘛，阿拉都可以查的嘞。阿拉哈，那票比较低呢，那比较低中呢，哈都是啦，搞一查都是阿爸嘞。对呀。哦，那俺都可多点不点的，超人一样多点事，不能没得搞一查都的。啊，没没，六个人六个吧。对，阿拉一查了。慢慢。这个阿拉不露面露一下嘞，不管嘞，因啥物事弄啊。
အဓိကတော့ဘုံအဲ့ဒါတွေလည်းတပြီတော့အများကြီးတော့မပြောချင်တော့ပါဘူး။ဒါပေမဲ့ဟောပေါ့အဓိကတော့ဒီထောင်လိုင်းရေးဆိုတာလေနိုင်ငံရဲ့နားမျက်စိပါပဲ။အဲ့ဒါတော့ကြာကြာ။အဲနားမျက်စိပါပဲ။အဲ့ဒါဒီနားမျက်စိတွေကမမှန်ကန်ကန်မြင်နိုင်ကြားနိုင်မှမှန်ကန်တဲ့ဆုံးဖြတ်ချက်တွေချနိုင်မှာပါဗျာ။ဒါပါပဲ။ဒါပေမဲ့လည်းအများကြီးတော့မပြောချင်တော့ပါဗျာဒီဟာတွေက။ဒါပေမဲ့ဒါကြီးမပြောချင်မှဥစဉ်ပြောပြရတယ်။မှန်ပါဗျာ။မပြောချင်တော့ကြောသွားလို့ရတယ်။မှန်ပါဗျာ။ပြောချင်တာ။ဟုတ်ပါဗျာ။တက်မတော်ဆိုတာလက်နဲ့ကန်ဖွဲ့စည်း။မှန်ပါဗျာ။ဒီလိုပဲနိုင်ငံရဲ့နားမျက်စိဖြစ်တဲ့လက်နဲ့ကန်ဖွဲ့စည်းတယ်။ဒါပေမဲ့တက်မတော်လို့မဟုတ်ရဲ။မှန်ပါဗျာ။ရဲလိုပဲတော့ထောက်လိုင်းရင်းနောက် SP နောက်စသုံးလုံးနောက်ပါရှိကြီးစသုံးလုံးရဲ့ SP ရဲ့မမတာစသုံးလုံးရဲ့ SP ရဲ့ရဲရဲ့ရဲထောက်လိုင်းရဲ့ထောက်လိုင်းရဲ့မှန်ပါဗျာဒါဟိုဒါဟိုဘယ်လိုပြောမလဲမှန်ပါဗျာတကယ်နားမျက်စိတွေပေါ့မှန်ပါဗျာဒါတွေကလက်ပြားမှုတွေဒါအာနေမှုတွေရှိလာရင်ဖြစ်သွားအဲ့တော့ဒါနဲ့ပတ်သက်လို့တခါကြီးပြောပြနိုင်တဲ့အခြေအနေမှာတခါကြီးကဘယ်ရမှာစပြီးတော့အဲ့အင်းစိတ်ထောင်ပေါ့အော်ဒီပဒိမှာတော့ပေါင်းရတယ်။ဒီကောင်နဲ့အင်းအဘလောက်တော့ထိသွားလိုက်တော့။ဒီကတော့၄၈000လောက်ရှိမှာပါဗျာ။ဟာလား။ဘောလောက်ရှိမှာဗျာ။အဲ့တပည့်တော်တို့ကတော့ဘောလောက်ဟိုတပည့်တော်တို့ကဒီအခုအနောက်တကားပေါ့ဘုံပြောတဲ့အနောက်တကားပေါ့။အဲ့အနောက်တကားကအဲ့အကိစ္စနဲ့တပည့်တော်ရက်ခိုင်းစစ်တွေ့မှာတပည့်တော်တို့ကအရင်ဆုံးအဲ့ဟိုစစ်ခံရမှာဗျာ။ဟုတ်။အဲ့ဒါပြီးတော့မှအင်းစိတ်တော်အင်းစိတ်တော်မှတစ်ဆင့်ပဒိထောင်ရောက်တာ။ဟုတ်။အဲ့တော့ group တွေမတူကြဘူးပေါ့မတူကြဘူးပြအကုန်လုံးတနင်္ဂနွေလုံးဝင်ရှိတဲ့ထောင်တွေအကုန်လုံးခွဲပို့လိုက်တာပါပြအကုန်လုံးဒါတော့တပည့်တော်တို့ကကုသကံကောင်းပါနဲ့အိမ်နဲ့ဒီနေနာဆိုသိမဝေးဘူးတော့မဝေးတော့လာလို့ပြီလို့အဆင်ပြေတာပါအေးပါတချို့နေရာတွေဆိုဝေးကြီးဆိုတော့အခက်ခဲအများကြီးရှိပါတယ်ထောက်လန်ရေးတစ်ခုလုံးလဲလိုက်တဲ့အထက်မှာလဲတာလားဂါကြီးတို့ကအခုနအင်းဟိုဆောင်ရွက်ချက်များသည့်တန်တရားလွတ်မြောက်ရေးတာမကပါတာသာသနာနှင့်လူမျိုးမရွေးစောင့်ရှောက်နေသောသာသနာပြုအဖွဲ့ကြီးဟုမြင်မိပါသည်ဘုရားကွင်းသာနာစောင့်ရှောက်ရေးအဖွဲ့ရွေးချက်နှင့်တန်တိတ်ချက်များ1ငញ្ញန်းဟုအခြေခံ၍အမျိုးဘာသာသာနာတည်တံ့ရေးအတွက်ကြိုးစားဆောင်ရွက်မည်2မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီးပင်အောင်ဆောင်ရွက်မည်3အမျိုးဘာသာသာနာတော်ခုရုံးလို့၏မိမိကောင်းစားရေးအတွက်စော်ကားနှောက်ယှက်ဖြည့်စည်သူများကိုဖော်ထုတ်တားဆီးကာကွယ်မည်၄မိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအထောက်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမည်ရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာသာနာအတွက်ဆောင်ရွက်နေပါလေ